မြန်မာနိုင်ငံကကုလသမဂ္ဂလုံခြုံရေးကောင်စီကနိုင်ငံပေါ်ထပ်ပြီးချမှတ်တဲ့စီးပွားရေးပိတ်ဆို့မှုတွေကိုစန့်ကျင်တဲ့အနေနဲ့ကြီးမားတဲ့လူလူဆန္ဒပြပွဲတစ်ခုကိုဗိုလ်တခုနေ့ကကျင်းပခဲ့ပါတယ်။တောင်းနေကြည့်တဲ့လူတွေဟာပျော်ရွှင်မြို့လယ်မှာရှိတဲ့ကင်အေးဆောင်ရင်းမြစ်မှာစုဝေးပြီးဆိုရခေါင်းဆောင်တွေရဲ့မိန့်ခွန်းပြောတာတွေကိုနားထောင်နေကြပါတယ်။ အမေရိကန်ဘက်ကသူတို့ကိုသူတို့ကာကွယ်ရဲဆိုတဲ့ခေါင်းစဉ်နဲ့မြောက်ကိုရီးယားကိုစစ်လာဆင်နွှဲရင်တော့ဒုဘက်ကလည်းမလျှော့စတမ်းပြန်ပြီးသူတို့ရဲ့တက်စကန်တွေနဲ့အမေရိကန်ပြည်မှအပါအဝင်အားလုံးကိုအပြောင်းရှင်းမှာဖြစ်တယ်။ဒေယုံငါကေဒဲကိုရှိတာ။မြူးဇီလန်ရဲ့ဝန်ကြီးချုပ်ကတော့အမေရိကန်သမ္မတဒေါ်နယ်ထရန့်ကိုမြောက်ကိုရီးယားနဲ့စကားဆစ်သွားထိုးတဲ့ပေါ်ပြစ်တင်ဝေ
ကျင်းရီတင်းမာနေတဲ့ဂျာကဒီလိုပြောတော့ပို့ဆိုးစရက်သူးလာဖို့ပဲရှိတာပေါ့။ဩစတြေးလျနိုင်ငံခြားရေးဝန်ကြီးဂျူလီဘစ်ရှော့ကတော့မြောက်ကိုရီးယားတီထွင်စမ်းသက်တဲ့တာဝန်ပြဒုံးကျည်ဟာအမေရိကန်ထိရောက်အောင်ပြစ်နိုင်တယ်ဆိုရင်ဒါဟာဩစတြေးလျကိုလည်းရောက်နိုင်မှာဖြစ်တဲ့အတွက်နိုင်ငံပေါ်ချင်းချောက်မှုတစ်ခုဖြစ်တယ်လို့ဆိုပါတယ်။ North Korea has been in flagrant violation of six အနုမြင့်ဝန်စံတက်မှုတွေနဲ့ဇူလိုင်27ရက်နေ့ကတာဝန်ပြဒုံးကျည်စံတက်တာတွေကိုလည်းလုံခြုံရေးကောင်စီကရှုံချပါတယ်။ဒါပေမဲ့ပြည်ဝင်အစိုးရကတော့နိုင်ငံတကာတိုင်းဝိုင်းကဘာဖြစ်ပျော်မှုမူပါဘူး။ဒါကိုတုံ့ပြန်ဖို့နီလန်းကတော့လုံခြုံရေးကောင်စီကချမှတ်ခဲ့တဲ့မြောက်ကိုရီးယားပေါ်ပိတ်ဆို့မှုတွေကိုအားလုံးလိုက်ပါဆောင်ရွက်ဖို့ပါပဲ။